အားလုံးမင်္ဂလာပါကျွန်တော်မင်္ဂလာတော့ပါဒီနေ့မှာတော့ကျွန်တော်အခုလိုမျိုးစုဆောင်းထားတဲ့ collect လုပ်ထားတဲ့ tourism match တွေနဲ့ဒီပြင်တောင်းထားတဲ့ smart match တွေအကြောင်းလေးကိုတကူချင်းစီလေးကို review နေနဲ့ပြောသက်ချင်ပါတယ်ဒီ match တွေကိုစုဆောင်းရတဲ့ရွေးချက်ကတော့အစတော့ဘာမှမဟုတ် match တွေကိုကြည့်တာနဲ့မြင်တာနဲ့သဘောကျလို့စုဆောင်းတယ်တခါလေကြာရင်လည်းဒီ match တွေကိုအသုံးပြုပြီးတော့ကိုဓာတ်ပုံရိုက်တဲ့အချိန်မှာလည်းဒီ match တွေကိုအသုံးပြုတယ်တချို့တော့ခါကြီးရဲ့ကြီးပွဲတွေတခါလေ Halloween လို့ပွဲတွေမှာဆိုရင်လည်းဒီ match တွေကိုကိုအပြောသဘောနဲ့ဝတ်တဲ့နေရာမှာပဲသုံးတယ်။ကျန်တဲ့အချိန်များစုမှာတော့ဒီ match လေးတွေကိုကိုယ့်ရဲ့ကောင်တာထဲမှာထည့်ပြီးတော့ collect လုပ်ထားတဲ့ collector တရားအနေနဲ့သုံးတာမျိုးဖြစ်ပါတယ်။တခါလေကြာရင်လည်းကျွန်တော်တို့ဆိုင်ရာရောင်းချတဲ့ product တွေမှာကြော်ညာတွေမှာဆိုရင်လည်းဒီ match တွေတချို့သော match တွေကိုအသုံးပြုပြီးတော့မှလူတွေစိတ်ဝင်စားအောင်ဓာတ်ပုံရိုက်တဲ့နေရာမှာလည်းအသုံးပြုပါတယ်အကြမ်းဖျင်းတော့အဲ့လိုမျိုးနေရာတွေမှာပဲဒီ match တွေကိုအသုံးပြုပါတယ်တခါလေကြာရင်တချို့သော match တွေကတော့ကိုကျွန်တော်ဒီ Dr.Mac မှာကိုယ်တိုင် 3D ပြင်နဲ့ထုတ်တဲ့ match တွေလည်းကျွန်တော် collect လုပ်တဲ့ထဲမှာပြန်ပြီးတော့စုဆောင်းထားပါတယ်အဲ့တော့ကျွန်တော်လိုမျိုးပဲအခုလိုမျိုး match တွေကို collect လုပ်ရတာဝါသနာပါတဲ့လူတွေဒါမှမဟုတ်ဒီ match တွေကိုအသုံးပြုပြီးတော့မှဓာတ်ပုံရိုက်တဲ့နေရာမှာအသုံးပြုမယ်ဆိုရင်လည်းအခုဒီ video လေးမှာ blog လေးမှာပြောသွားမယ်ကျွန်တော်စုဆောင်းထားတဲ့ match တွေကတချို့ဟာလေးတွေကို Dr.Mac မှာ pre-order နဲ့မိုင်းလို့ရပါတယ်စိတ်ဝင်စားရဲဆိုရင်တော့အခု video လေးဆက်ပြီးတော့ကြည့်ရှုလိုက်ကြအောင်ပါပထမဆုံး mask အနေနဲ့ကတော့ဒီ carbon mask ဖြစ်ပါတယ်ဒီ carbon mask ကတော့ကျွန်တော်စုဆောင်းထားတဲ့ထဲမှာဈေးကြီးဆုံးလို့ပြောလို့ရပါတယ်မြန်မာငွေ4 သိန်းဝန်းကျင်လောက်ထိကျပါတယ်body တစ်ခုလုံးကို carbon နဲ့လောက်ထားပြီးတော့ဖုံးထားပြီးတော့ဒါဒီမှာတောင်တန်အောင်အစွန်းတင်းမဖြစ်ဘဲနဲ့ပြောင်လက်နေအောင်တွေ့ရပါတယ်သူရဲ့နောက်ကတော့အသုံးပြုမဲ့လူရဲ့ခေါင်းလိုက်ကိုမှဆွတ်လို့ရအောင်အလိုက်အသင့်လေးရှုံချိုးလေးနဲ့လုပ်ပေးထားပါတယ်ဒါပေမဲ့ဒီ mask ကိုသုံးတဲ့ချိန်ကျရင်တော့ဒီလိုမျိုးအခုလိုပဲခေါင်းစိုးအင်ကြီးနဲ့ဝတ်ပြီးတော့အသုံးပြုမယ်ဆိုရင်တော့ပို့ပြီးတော့လှမှာဖြစ်ပါတယ်နောက်ထပ် mask ကတော့ cyberpunk mask ဖြစ်ပါတယ် cyberpunk ဆိုတဲ့အတိုင်းပဲခေတ်လွန်ပုံစံမျိုးလောက်ထားပါတယ်သူဘေးမှာတော့ဘက်ထရီနဲ့အသုံးပြုရတဲ့ LED မီလေးထည့်ထားပါတယ်သူလည်း light တင်လေးပဲဒီမှာနောက်ကနေဆွတ်ပြီးတော့အသုံးပြုရပါမယ်သူကတော့သူ့ရဲ့ parking ဘူးထဲမှာခေါင်းစွပ်တစ်ခုလုံးလေပင်ဒီဆွတ်တဲ့ဟာလေးပါပါတယ်အဲ့ဒါလေးဆွတ်ပြီးတော့မှဒီကောင်အသုံးပြုပြီးတော့မှဆွတ်ပြီးတော့ပွဲရှင်းသုံးမယ်ဓာတ်ပုံရိုက်ရင်သုံးမယ်ဆိုရင်တော့တော်တော်လေးမိုက်တဲ့ mask မျိုးစားလေးဖြစ်ပါတယ်နောက်ထပ် mask ကတော့ဒီလိုမျိုးဘူးနဲ့ပဲလာပါတယ်သူကလည်းကျွန်တော်ခဏခဏဓာတ်ပုံဗီဒီယိုရရင်သုံးတဲ့နေရာမှာသုံးပြီးတဲ့ mask ဖြစ်ပါတယ်သူကတော့အထဲမှာ Adreno ဘုတ်ကိုသုံးထားပြီးတော့ Adreno ဘုတ်ကနေပဲဒီမှာ LED တစ်ပြင်လုံးနဲ့ဖုံးထားပြီးတော့မှကိုစိတ်ကြိုက်ပြောင်းလို့ရပါတယ် mask ရဲ့ design ကိုပြောင်းလို့ရတဲ့အတွက်တော်တော်လေးကိုမိုက်တဲ့ mask အမျိုးအစားဖြစ်ပါတယ်ဒါပေမဲ့ဒီကောင်ကတော့ LED နဲ့သွားတာဖြစ်တဲ့အတွက်နေဝင်တရောတွေသို့မဟုတ်ညမှောင်တဲ့အချိန်ဒီမှာအသုံးပြုမယ်ဆိုရင်တော့တော်တော်လေးမိုက်ပါတယ်ဒီမှာခလုတ်လေးပါပါဒီဘက်ကတော့အာသွင်းကြိုးလေးအပေါက်လေးက USB-C နဲ့လှုပ်ထားပါတယ်ဖိထားလိုက်ပြီဆိုရင်တော့နောက်ဆုံးအသုံးပြုထားတဲ့ mask ပုံစံလေးပေါ်ပါတယ်သူ့ပေါ်မှာဖုန်းထဲမှာ iOS လည်းရတယ် Android လည်းရတယ် Android iOS ထဲမှာရှိတဲ့ဒီသူနဲ့ခိုင်းတဲ့ application လေးတော် shiny mask လို့ခေါ်တဲ့ application လေးအဲ့ဒီ application လေးဖွင့်ပြီးတော့ Bluetooth နဲ့တစ်ဆင့်လမ်းပြီးတော့ခိုင်းပါမယ်ဒါဆိုရင် Dr.Mac ဆိုတဲ့စာရင်းလေးဒီမှာပေါ်ခြင်းလဲစာရင်းလေးပေါ်ခြင်းလဲပေါ်လို့ရတယ်အကိုရေးခြင်းတဲ့စာကိုဒီမှာရေးလိုက်တာနဲ့ပေါ်သွားမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကို play တဲ့သချင်းလိုက် music ရဲ့ waveform တွေပေါ်ခြင်းလဲပေါ်လို့ရပါတယ်ဒီမှာဆိုရင်တော့ mask တွေကအများကြီးပဲအဲဒါဆိုရင်ဒီမှာကျွန်တော်နှိပ်ကြည့်လိုက်မယ် mask တွေရဲ့ပုံစံတွေမျိုးစုံနှိပ်တဲ့လိုက်ပြောင်းမှာဖြစ်ပါတယ်အထဲမှာတော့တကယ်တော့ဒီက Reno control board ကိုထည့်ထားပြီးတော့ဒီ Reno နဲ့ application ပြန်ရေးပြီးတော့မှ programming ပြန်လုပ်ပြီးတော့ command တွေပေးတာဖြစ်ပါတယ်ဒီ mask ကတော့တော်တော်လေးကျွန်တော်အသုံးများတဲ့ mask ထဲမှာပါပါတယ်What easy take the risk. That's so stupid. Put us through this. I don't give a KP, I still the shit. Let's go and take a trip. See me real time, pulling in the foreign way. I'm in my zone. Team without the road.
ဒီ mask ကတော့ animation တွေအများကြီးလုပ်လို့ရတော့ကိုဉာဏ်ရှင်းရှိသလိုတော်တော်လေးကစားလို့ကောင်းတဲ့ mask လေးဖြစ်ပါတယ်ကိုသုံးမဲ့အခြေအနေလိုက်ကိုမျိုးစုံပြောင်းလို့ရပါတယ်ဒီထဲမှာနောက်ထပ် မိုက်တဲ့ feature လေးတစ်ခုကတော့ DIY mask ဖြစ်ပါတယ် DIY ကတော့ကိုယ့်ရဲ့မျက်နှာကိုပဲပြင်ပြီးသို့မဟုတ်ကိုယ့်ရဲ့ဓာတ်ပုံကိုမှပြင်ပြီးတော့မှ mask ပြန်လုပ်လို့ရပါတယ်အဲဆိုရင် stage of ပုံကို mask မှာထည့်ကြည့်ပါမယ်ဒီလိုလေးအခုလောဆယ်ဒီလိုလေးထည့်ကြည့်မယ် okay ပေးလိုက်ပါမယ်ပုံက mask တဲကိုရွှေ့နေပါပြီဒါဆိုရင် stage of ပုံ mask လေးဖြစ်သွားမယ်အဲ့လိုပဲကိုယ့်ရဲ့ပုံကိုထားခြင်းနဲ့မျက်နှာပုံဓာတ်ပုံရိုက်ပြီးတော့မျက်လုံးလုံးတွေအောင် alignment ချိန်လိုက်တာနဲ့စိတ်ကြိုက် DIY mask ပုံစံမျိုးကိုလည်းဒီမှာပြပေးမှာဖြစ်ပါတယ်ဒီ mask လေးကတော့ကျွန်တော်တော်တော်လေးသဘောကျတဲ့အထည်မှာပါတယ်အခြေအများစုမှာသုံးတဲ့smart mask လေးဖြစ်ပါတယ်သူရဲ့နောက်ကတော့ရိုးချင်းချင်းပဲမျက်နှာမနာအောင်ဆီလီကွန်အုပ်ထားတယ်နောက်ကတော့ကိုယ့်ရဲ့ခေါင်းအရွယ်လိုက်ကိုမှ adjust လုပ်လို့ရတဲ့ဂျူလေးနဲ့လုပ်ထားပေးပါတယ်နောက်ထပ် mask လေးကတော့ပေါ်ပါပဲဈေးတော့ပေါ်ပါတယ်ဒါပေမဲ့ဒီကောင်လေးကလည်း hacker mask ဆိုတော့ hacker နည်းပညာနဲ့ပတ်သက်တဲ့ကြော်ညာတွေပါရိုက်မယ်ဆိုရင်ဒီ mask လေးကိုအသုံးပြုပြီးတော့မှရိုက်လို့ရပါတယ်တော်တော်လေးတော့ဈေးလေးလည်းသက်သာပါတယ်နောက်ထပ် mask ကတော့ Mexican ရိုးရာပွဲတွေမှာသုံးတဲ့ mask လေး Mexican ရိုးရာ mask လေးဖြစ်ပါတယ်သူကတော့အဝတ်နဲ့လုပ်ပြီးတော့မှရှေ့ကနေမှရောင်းစုံလေးခြေပြီးတော့လုပ်ထားတဲ့ရိုးရှင်းရှင်းလေးပဲပေါ်ပါဒီဇိုင်းလေးဖြစ်ပါတယ်နောက်ထပ် mask ကတော့ silicone နဲ့လုပ်ထားတယ် silicone နဲ့လုပ်ထားတော့နည်းလေးတော့မလျှော်ဘူးဆိုရင်ကြာပြီဆိုရင်တော့သုံးပြီးကနေဆိုလျှော်ပြီးမှပဲကျွန်တော်တို့ဒီကောင်လေးကိုသုံးတယ်အဲဆိုရင်သူကတော့ရိုးကောင်းပုံစံလေးဖြစ်ပါတယ်ဒီ mask လေးကလည်းရံပါရံကတော့ခဏတစ်ဖြုတ်လည်းကောင်းပါတယ်သူကတော့ဆီလီကွန်ဆိုတော့ကြာရင်တော့ရာသီဥတုပူတဲ့ချိန်ဆိုတော်တော်လေးပူတဲ့ mask လေးဖြစ်ပါတယ်ဒီကောင်လေးကတော့ many heights ကားတွေက mask နဲ့ဒါသူဝတ်စုံ costume တစ်ခုလုံးတစ်စုံလုံးလာလက်ရည်တွေအစားပါတယ်ကျွန်တော်တို့ဓာတ်ပုံလေးတင်ထားဥပါတယ်အဲ့ဒါကတော့ကျွန်တော်ရဲ့သားနဲ့အတူတူ costume တွေတစ်ခါလေးဝတ်ပြီးတော့many heights ကားရဲ့ပုံစံတိုင်းရိုက်တဲ့ဟာမျိုးလာပါတယ်တို့တော့ mask တင်မဟုတ်ဘဲနဲ့ဝတ်စုံတစ်ခုလုံးကိုဝယ်မှအဆင်ပြေမဲ့ mask design ဖြစ်ပါတယ်ဒီကောင်လေးကတော့ဆဲတဲ့ mask လေးဖြစ်ပါတယ်သူတို့ silicone နဲ့လုပ်ထားပြီးတော့ဒီမှာမျက်လုံးပေါက်လေးပါပြီးတော့ကိုကခေါင်းမှာဆွတ်လိုက်ပြီးဆိုတာနဲ့ကြည့်ရလူကိုဆဲတဲ့ပုံစံလေးဖြစ်သွားမှာဒါဆိုတော့ဆဲတဲ့ပုံစံဖြစ်သွားပါတယ်နောက်ထပ် mask ကတော့ဂျပန် samurai mask ဖြစ်ပါတယ်ဒီ samurai mask ကတော့ဓာတ်ပုံရိုက်ရင်လည်းမိုက်တယ်သူ့ကြည့်ပဲမဟုတ်ဘဲနဲ့ဒီလိုမျိုး collapsible container ဓာတ်နဲ့တွဲပြီးတော့အသုံးပြုမယ်ဆိုရင်တော့တော်တော်ကြီးကိုမိုက်တဲ့ design ပုံစံမျိုးနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်နောက်ထပ် mask တွေကတော့ကျွန်တော်ဒီမှာပဲ 3D printer နဲ့ထုတ်တဲ့ squid game ကားရဲ့ mask နဲ့ squid game ကားရဲ့ mask တွေဆိုရင်လည်းခေါင်းဆောင်ဖြစ်တဲ့ mask နဲ့နောက်တစ်ခုကတော့ soldier ဖြစ်တဲ့ mask တွေကိုလည်းဒီမှာပဲကိုယ်တိုင်လုပ်ပြီးတော့မှမိုင်မယ်ဆိုရင်လည်းမိုင်လို့ရပါတယ်တခြားသော mask တွေကိုလည်းခုနောက်ပိုင်းမှာဆိုရင်တော့တချို့သော mask တွေက 3D printer နဲ့ဒီမှာထုတ်ပြီးတော့မှပြင်ပြီးတော့ post processing မှာပြန်ပြီးတော့ဆေးချတာမျိုး polishing လုပ်တာမျိုးတွေဒီမှာပဲလုပ်လို့ရပါတယ်ဒါတွေကတော့ကျွန်တော်အခုလက်ရှိအချိန်ထိစုဆောင်းထားတဲ့ mask တွေအကြောင်းကိုအခုဘယ်လိုပြောသွားတာဖြစ်ပါတယ်ကျွန်တော်တို့ပဲစုဆောင်းတာဝါသနာပါတဲ့လူတွေပဲဖြစ်ဖြစ်ဒီအခုပြထားတဲ့ဘလော့မှာပြထားတဲ့ mask တွေကမှာယူခြင်းနဲ့ဖြစ်ဖြစ်မှာကျွန်တော် Dr.Mac ကနေတစ်စင်မှာယူမယ်ဆိုရင်လည်းမှာယူလို့ရပါတယ်အခုလိုကျွန်တော်နေပြန်ပတ်သက်တဲ့ဗီဒီယိုချိုင်းတဲ့ဆိုရင် Dr.Mac YouTube channel like subscribe ပြုလုပ်ပေးထားပါDr.Mac money.com နဲ့ဝင်ရောက်ကြည့်ပြီးတော့အခုလိုမျိုးနေပြန်ပတ်သက်တဲ့ဆောင်းပါးတွေရောကျွန်တော် Dr.Mac ကတင်ထားတဲ့ product တွေရောဝင်ရောက်ကြည့်ပြီးတော့အားပေးလို့ရပါတယ်အခုလိုကြည့်ရတဲ့အားလုံးကျေးဇူးတင်ပါတယ်